ตู้เนี่ยไอ้โหลเมนเกลีแฟนเนี่ยโก้ก็เลยน้อပြတ်มาจောက်ดาအဲ့တော့ခါကျသူနဲ့တွဲမတည်သူနဲ့အဲ့လိုနောက်ပြီးတော့အဲ့လိုဟဲ့လိုရန်ကန်နဲ့လိုတွဲနေတင်လိုက်မလားပါညာဆိုရင်နောက်ပြီးတော့တော့မှရိုက်တက်ထားမတင်ရဘူးကြောက်တာသူ့ဆက်နေလားဆဲမှာဆိုတာစိုက်ကျောပါအော်ဟာပေါ့နော်ဟိုမင်းသားလင်းရောင်နဲ့လဲဆောင်ရမယ်ဆိုတော့လေအာအရန်ပြော်ပြီးတော့ရင်ခုန်ပြီးတော့အာလက်ခံလိုက်တာပေါ့နော်အဲဇက်လန်းလေးကလည်းအာဟာတာရဲ့ပြီးတော့အဲ့လိုဒရမာလေးလည်းပါတယ်ပြီးတော့ဟိုချစ်စရာလေးပေါ့နော်ဇက်လန်းလေးကဆန်းလဲဆန်းတဲ့အရန်အစမ်းကြီးတော့လည်းမဟုတ်ပါနဲ့ဒါပေမဲ့ချစ်ဖို့ကောင်းတယ်ဇက်လန်းလေးကအဲ့လိုပါဝင်တဲ့အတိုင်းလည်းများတယ်အာမဆွီနဲ့ဥက္ကလိုင်းတို့ရောပြီးတော့အဲမန်ခင်တဲ့ဇင်းတို့တန်တာတို့ဒီထောင်ဆိုင်တို့ဆိုတာမဆုံမှုတဲ့အတွဲတွေပေါ့နော်ဆိုတော့ဟိုတီတော်ကိုစိုးမင်းကြတော့လဲဆုံမှုပြီးသားဆိုတော့လေအဲမဆုံမှုတဲ့အတွဲလေးတွေနဲ့ဇလန်းလေးကလည်းချစ်ဖို့ကောင်းတယ်ပြီးတော့လင်းရောင်လည်းဆိုတော့လဲရိုက်ချင်တာပေါ့နော်အိုက်တော့ပေါ့ငငယ်လေးတဲ့အားပေးလာတာတော်ဘယ်တော့မှမအိုပါဘူးအမီတော့တမီနဲ့ဆယ်နှစ်ကြီးအိုရအောင်ငါဘယ်လောက်အသက်ကြီးနေလဲဘဘောကိုရဲ့ခုနပြောလို့ပေါ့နော်ဒါကကျွန်တော်ပြန်ပြီးတော့ပထမဆုံးခင်ရိုက်တဲ့ရုပ်ရှင်ကြီးဖြစ်နေအဲပြီးတော့ပြန်ပြတဲ့အချိန်မှာလည်းကုသငယ်ချင်းနဲ့ရှေ့ပိုင်းမှာညောင်းဝနေရတယ်ခင်းနေရတယ်ရှေ့ပိုင်းမှာရုပ်ရှင်ရိုက်ထားပြင်မယ်လည်းမထွက်လာဘူးမထွက်လာတော့ဒါဒီကားလေးကလည်းအဲကြာနေမှာလည်းထွက်မယ်ပြီးတော့ဇလန်းလေးကလည်းရန်လေဟိုခေပြောလို့လည်းရန်လေကောင်းတယ်ပြီးတော့ဟိုအကယ်ဒမီခင်းဝင်ရတယ်ဆုံးသွားတယ်ဆိုတော့လေရန်ဟိုရန်ရှင်ခုံနေတော့ဒီတင်ရပါစားမွေးငါဘုန်းတော်ခောက်ဆဲလက်ဖက်ရည်တိုက်ရက်တိုက်ရက်အော်ဟာအဲ့လိုတော့မရှိပါဘူးဘုန်းတော်အကြောက်ဆုံးကသူနဲ့ဝတ်နေအကြောက်ဆုံးကအဲ့လိုမြောက်တော့ရိုမန့်စ်ရိုမန့်စ်ကိုသူနဲ့တွေ့တော့တိုင်မတော့ဟဲ့နေရအဲ့ဒါကိုဟာတာလို့မှာတကယ်ချင်းလို့ဟာတာလို့လောက်ထားရင်တော့ဟာတာလို့ရမှာရိုမန့်ဆိုရင်တော့ရည်နေရမှာတော့တရားမင်းကြီးရတယ်ပြောနေတယ်နော်တရားနဲ့တရားလို့ခံတခံပါတယ်လို့အဲ့ခံလို့ဟာသားလုပ်တယ်ဆိုရင်ငငေါ့ကြည့်ထိုင်ခွေနေတာလို့အဘလို့လို့ဘလို့လို့မလဲလို့အဲ့တော့တိုင်းမင်းအဲ့တော့တိုင်းမင်းညာပေါ့နော်ဘာလို့လဲဆိုတော့သူနဲ့ကိုနေတိတ်အကြီးပြုံးနေတယ်တိတ်မရှိကြဘူးလို့ဆိုတော့တရားနဲ့တော့ကလည်းအဲ့လိုတွေ့ရန်လိုနေကြဆိုတော့လေလို့ဆိုတော့မနေတော့ရိုက်ရောဟိုဟိုဟာတချင်းရိုက်တယ်လို့တချင်းရိုက်တယ်လို့ပေါ့တချင်းရိုက်တယ်လို့ပေါ့ရန်နေဖြစ်လိုက်အဲ့ဒါရန်ဖြစ်တာကိုထားယူတယ်ထားယူလိုက်လို့ဆိုတော့သူနဲ့နည်းနည်းလေးတော့ကြောက်တော့သူ့ကိုလည်းကြောက်ရတယ်ရှိန်တယ်လေရှိန်တယ်ရှိန်တယ်သူလည်းရှိန်ပါတယ်ဟိုနည်းနည်းပဲအဲ့လိုပဲကျွတ်ကျလီရမှာပေါ့ကာရိုက်တာပေါ့မှာတကယ်တော့လေဟိုရှေ့ပိုင်းမှာဟိုတချင်းရိုက်တော့ကလည်းဒီသူနဲ့အရင်ခုပြစ်မဲ့တယ်ရူရူရဲဆင်းနေရိုက်တော့လေအရှင်ဆိုတော့လေရှန်ကြည့်ကြတာပေါ့နော်တယောက်နဲ့တယောက်မျက်စိစုံရတယ်မျက်စိတော့မစုံနည်းနည်းလေးရှန်ရှန်ကြည့်ကြတာနော်တကယ်ရှန်ကြည့်တယ်သူလည်းရှန်ကြမယ်လေအဲ့လိုအဲ့မှာလေတကယ်တမ်းအလုပ်လုပ်တဲ့အချိန်မှာတော့လေတကယ်အမှုဝင်သွားရင်တော့လေလောက်ကြတာပေါ့နော်အဲတိုင်မင်ပြစ်လားဆိုတော့အဲ့လိုပေါ့နော်ဟိုနှစ်ယောက်စုံတဲ့အစင်းဆိုရင်ဘလို့တယောက်ဆောင်ကြမလဲပေါ့နော်အဲ့လိုခုနကပြောသလိုပေါ့ရိုမန့်ပုံစံမျိုးဒါ romance လာပါလားဆိုတော့ဒါကတော့ drive on scene ရောက်မှ director ဘယ်လိုလိုချင်လဲဟောင်း maybe ညောက်တိုင်ပင်ပြီးတော့ထပ်လောက်ရမှာပေါ့နော်ပြန်ကြည့်ရမှာပေါ့အရင်ဝင်လာတာဟိုမှာရောက်တာနဲ့အဲ့ဒါတက်တန်းပြီးတော့ပြည့်ဖက်တကယ်အရင် congratulation နော်ဟုတ်တယ်သူအရင်ဝင်တာပြီးဟုတ်တယ်ပြီးရမယ်တောက်ကြတယ်တောက်ကြတယ်ရှည်တွေပါရှည်တွေပါပြန်လာမမေးဘူးမတို့ပောက်တက်ကမမေးနဲ့ဘုရားမမေးနော်တော့ဆိုင်မှာတော့မမေးဘူးဆိုတော့အကုန်ရရပေါ့နော်နော်တကယ်တကယ်အကုန်လို့လည်းကြီးမယ် great fan စစ်စင်နာရဲ့ producer အကြီးကျုံးလေးနည်းနည်းထိန်းတာဘုရားပေါ်မှာဆိုတော့တကယ်တကယ်တော့ကထွေးလိုက်ရင်ကွေးနေတာဆိုမနေထိန်းနေတာတောင်းတော့လည်းမကြည့်ဘူးကြည့်ကြောက်တာကြောက်တာဆိုတော့သူ့ရဲ့အဲ့လို main ကလေး fan ညာကိုယ်ကိုလည်းမနှောပြက်မှာကိုကြောက်တာအဲ့တော့ခါကျရင်သူနဲ့တွဲမတည်ရသူနဲ့အဲ့လိုနောက်ပြီးတော့အဲ့လိုလေဟဲ့လိုရန်ကန်နဲ့လိုတွဲနေတင်လိုက်မလားပါညာဆိုရင်နောက်ပြီးတော့မှရိုက်တက်ထားမတင်ရဘူးကြောက်တာသူ့ဖန်နေလားဆဲမှာဆိုတာစက်လို timing ပါရဲ့ဖန်ကဲလေးတွေလေစက်ကြောက်ဒါမှုတ်ထားရတယ်သူမှုတ်တာခေါင်းမရှိပါဘူးလေမှုတ်တာဟုတ်လားဟုတ်ပါဘူးဘယ်လိုလဲရှောက်ပြောအမွေအရှင်နေပြီအမဟောကိုကျွန်တော်ဒါရှေ့မှာမနေရဆိုတော့ဟိုတောက်တက်ကြရတာအဲ့ဒီလိုတစ်ခုရှိရအောင်အဲ့ဒါ secret ထားတာရတယ်
ူအဲ့အဲ့ပြန်ပြောင်းပါဘူးဒီကမှဒီစပင်ကင်းနဲ့သူနဲ့အဲ့လိုရိုးရဲဟာရယ်ဆိုတော့ထိုင်ခွင့်နေလိမ့်မယ်ဆက်ပါလေတငယ်ချင်းအသားပြီးတော့လိုက်တယ်တည်ပြီးအဲ့သူနဲ့ခင်တာကြပြီခင်တာခင်တာလည်းကြပြီရှေ့ပိုင်းမှာ music video တွေပါရှေ့ပိုင်းအပူတွေစပြီးတော့လုပ်ကြတယ်နော်အဲ့မှာကလေးကနေအဲ့လိုခင်းနေတဲ့အဲ့လိုပေါ့နော်โอ้นอกปိုင်းจ้ะเนี่ยมารุริยาจ้ะเนเน่เอ็กซ์ตรีมဖြစ်သွားအဲ့လိုစိုင်းနေကြည့်ပြီးတော့သူတို့ရဲ့ဟုတ်တယ်စိုင်းနေကြည့်အဲ့လိုစိုင်းနေကြည့်ပြီးတော့ဘာကိုကျွန်တော်ထော်ရဲအဲ့ထော်ရဲအဲ့လိုမျိုးပေါ့เนาะကဲကဲမစီမီကတခုခုဆိုရင်အဲ့လို तू အဲ့တော့ तू အဲ့လိုနေခြင်းနဲ့တိုက်မျိုးစားလို့ရှိရင်ကိုကအစရတော့ပေါ့เนาะစားခင်တော့ဟဲ့ तू ငါ့ကိုချေးညာလားမသိဘူးစကားမပြောဆိုနောက်ပိုင်းတိလာတဲ့အချိန်မှာကြာတော့ तू ကကြာတော့ဘယ်လိုလဲဆိုတော့ तू က तू နေခြင်းတလို့နေရအဲ့ဒါကိုလိုက်ခံစားနေအတိုင်ပတ်ွားလဲအဲ့တော့အဲ့လိုမျိုးဆိုတော့တယောက်နဲ့တယောက်ကနားလဲွာညာဆိုလို့ရှိရင်လည်းအဲ့လိုဟိုအဲ့လိုပပပပြောလိုက်တယ်ဆိုပေမဲ့စိတ်ကြပါတာမဟုတ်ဘူးဆိုတာလေသူကတိပါတယ်အနောက်ပိုင်းတငယ်ချင်းတွေကကျတော့အဲ့လိုငယ်ပေါင်းမဟုတ်ပေမဲ့အဲတယောက်နဲ့တယောက်အဲ့လိုသူကနားလဲွာကြကျွန်တော်ပုံစံကိုလည်းသူတိပါတယ်အဲ့အဲ့လိုမျိုးဆိုတော့သူဆိုတဲ့စကားရဲ့မြန်တယ်အဲ့လိုဒါသူပဲအဲ့လိုတော့ပုံပြောခိုင်းတယ်လို့ပဲတိလားကိုကသူတို့ဆိုတာနဲ့ဆုံးပြီဆိုရင်ခေခေါ်လိုက်ตัวตัวไอ้หลุลงอ่ะไอเดนนี่เนี่ยอกงอเปียวอ่ะอกงส่องดูตัวก็บลูลงได้ซะเนาะเฮ้คิดนะมันเปียวอ่ะไม่ลงป่าวป่าวตะเงินจีนนี่แท้มาไอเดนนี่ลงได้ตัวนี้ใช่เลยไอ้หลุอติจุไปได้ตัวนี้ไอเดนนี่ลงป่ะจอลีไอเดนนี่จอลีเนี่ยโอเคปริตัจจีอาลองเนตะมาสิทธิ์ชันตาจีนโกจะมาจีนเนี่ยปิสมมาสิลูกลูกยาสนะนี่แหละปิวมาสิลูกสุบลงดาวကဲအပြည့်တက်ကြီးလေအကုန်လုံးဆက်ဆက်ရင်အစီအပြေကြပြီးရောစီစဉ်အားကြီးပြီးတော့ပြုလုပ်ကြပါစေလို့ဆုတောင်းပေးပါမယ်